ဇန်နဝါရီလ25ရက်နေ့မှာယုံတင်ပြသတော့မယ်ပက်မာဘက်ရုပ်ရှင်ဇာတ်ကားကြီးကိုကန့်ကွက်တဲ့အနေနဲ့အိန္ဒိယနိုင်ငံအနှံပြမှာဟိန္ဒူအဖွဲ့တွေကဆန္ဒပြမှုတွေအရှိန်အဟုန်တိုးပြီးပြုလုပ်နေတယ်လို့သိရပါတယ်ဆန္ဒပြတဲ့အဖွဲ့တွေကဟိန္ဒူပြည်မှာပတ်မာဗဒီရဲ့ချစ်သူနေရာမှာမွတ်စလင်မင်းတပါးကိုပုံဖော်ရိုက်ကူးထားခြင်းဟာတမိုင်းကိုဖျက်ဆီးရလို့ယူဆထားကြတာဖြစ်ပြီးဇက်ကားထုတ်လုပ်သူတွေဘက်ကတော့ဒီဇက်ကားဟာပြည်မှာအကြောင်းကိုလေးလေးစားစားနဲ့ရိုက်ကူးထားတာပါဆိုပြီးခုခံပြောဆိုခဲ့ပါတယ်အာမက်ဘတ်မြို့မှာတော့ဇန်နဝါရီလ23ရက်နေ့နောက်ပိုင်းကလေးကစူပူမှုတွေစတင်ခဲ့တာဖြစ်ပြီးရာနဲ့ချီတဲ့ဆန္ဒပြသူတွေကကုန်းတိုက်ဒီမှာရှိတဲ့ဆိုင်တွေကိုတိုက်ခိုက်ပြီးမော်တော်ဆိုင်ကအစီး50ကိုမီးရှို့ခဲ့တဲ့ပြင်ကားအစီးပေါင်း150ကျော်ကိုလည်းဖျက်ဆီးခဲ့တယ်လို့ရဲတပ်ဖွဲ့ကပြောပါရယ်စူပူမှုဖြစ်စဉ်တွေနဲ့ပတ်သက်ပြီးဂူဂျာရက်ပြည်နယ်ဝန်ကြီးပရာဒီစင်ဂျာဒီယာကဇန်နဝါရီလ23ရက်နေ့မှာလူ10ဦးဖမ်းဆီးထားတယ်လို့ဆိုပြီးရဲတပ်ဖွဲ့ကတော့ပြည်နယ်တွင်းမှာစူပူမှုလုပ်တဲ့တရားမဝင်စုဝေးတဲ့လူ900ကျော်ရဲ့အမည်တွေကိုမှတ်တမ်းတင်ထားတယ်လို့ပြောပါရယ်လက်ရှိမှာတော့အ ਨੇ ဆုံးလူ100ခန့်ကိုထိန်းသိမ်းထားပြီးစူပူရန်ကားမှုနဲ့ဆွဲချက်တင်သွားဖို့ရှိကြောင်းနေရာဆောင်က CCTV ဖော်ပြချက်တွေကိုစစ်ဆေးထားတဲ့အတွက်လည်းနောက်ပိုင်းမှာလူအချို့ကိုဖမ်းမိတော့မှာဖြစ်ကြောင်းမြို့ကန်အကြီးတန်းရဲရရှိတူက AFP ကိုပြောပါရယ်ဒီစကားနဲ့ပတ်သက်ပြီးဟိန္ဒူအစွဲအပွားတွေရဲ့ချင်းချောက်ထားမှုကြောင့်နိုင်ငံတော်ဝန်ကရုပ်ရှင်ရုံတွေမှာလည်းရဲတပ်ဖွဲ့ကလုံခြုံရေးတိုးမြှင့်ထားရတယ်လို့သိရပါရယ်မွန်ပိုင်းရဲတပ်ဖွဲ့ကတော့ဇက်ကားမပြသမီကြိုတင်လက်ဦးမှုရယူတဲ့အနေနဲ့အစွန်းရောက်အဖွဲ့တွေနဲ့ပတ်သက်နေတဲ့လူ90ကိုဖမ်းဆီးထိန်းသိမ်းထားတယ်လို့ဆိုပါရယ်မနေ့ကဇန်နဝါရီလကလေးကအစွန်းရောက်အဖွဲ့တစ်ဖွဲ့ကရာဂျစ်တန်ပြည်နယ်မှာဒီဇက်ကားရိုက်ကူးနေစဉ်တွင်ဒါရိုက်တာစန်ဂျီလီလာဘန်ဆာလီကိုနှောက်ယှက်ခဲ့ပြီးရိုက်ကွင်းကိုလာရောက်ဖျက်ဆီးသွားခဲ့ပါရယ်ဒါအပြင်အဲ့ဒီအဖွဲ့ရဲ့ခေါင်းဆောင်ကပဲသူတို့ရဲ့အတိုက်အခံလှုပ်မှုတွေရင်းရင်သွားမှာမဟုတ်ကြောင်းဇန်နဝါရီလ24ရက်နေ့မှာထပ်ပြောလိုက်ပါရယ်နောက်ပြီးအစွန်းရောက်ဝါရီအချို့ကဒီဇက်ကားရဲ့ခေါင်းဆောင်မင်းသမီးဖြစ်တဲ့ဒီပီကာပါဒူဂွန်ကိုခေါင်းဖြတ်ပေးဖို့စုငွေရူဘီတန်း90ထုတ်ခဲ့တယ်လို့လည်းသိရပါရယ်